G20 စီဝေးကပေါင်းတဘောအတွင်းကြီးချက်ထုတ်ပြန်လိုက်တယ်လို့သိရပါတယ်။ဒီနှစ်မှာစစ်မှုစီးပွားအင်အားကြီးG20ထိပ်သည့်အစည်းအဝေးရဲ့ကြေညာချက်မှာရုရှားကယူကရိန်းကိုကျူးကျော်တဲ့ကိစ္စနဲ့ပတ်သက်လို့နောက်ဆက်တွဲဖော်ပြချက်ပါဝင်ပြီးထိပ်သည့်အစည်းအဝေးဟာအောင်မြင်မှုရရှိတယ်လို့အမေရိကန်သမ္မတအင်ဖြူတော်ကပြောဆိုလိုက်ပါတယ်။ဒါပေမဲ့ဒီနောက်ဆက်တွဲစာပိုင်းမှာရုရှားဆိုတဲ့စကားလုံးဖော်ပြခြ
G20 ဖွဲ့ဝင် နိုင်ငံတွေ ကိုယ်တိုင်က ရုရှား ကို ကြောက်နေကြတာလား ဒီလိုမဖြစ်သင့်ပါဘူး ကျွန်တော်တို့ကို အဓိက ကူညီ ထောက်ပံ့ ပေးတဲ့ American ကိုယ်တိုင်က အဲ့ဒီလိုမျိုး ရုရှား ဆိုတဲ့ စကလုံး ဖော်ပြရမှာကို ကြောက်နေတာလား ကျွန်တော်ဒီလိုပဲ မေးခွန်း ထုတ်ချင်ပါတယ် လို့ Ukraine သမ္မတရုံက ပြောပါတယ် ထိပ်သီးစည်းဝေးပထမအနေမှာပဲထုတ်ပြန်ကြေအတွက်သဘောတူညီမှုရရှိခဲ့တဲ့အပေါ်အလဲကြောင့်ဥက္ကဋ္ဌဖြစ်အိန္ဒိယတောင်ယူစဉ်တွင်ထူးခြားတဲ့အောင်မြင်မှုဖြစ်တယ်လို့အမေရိကန်အစိုးရမျိုးသားလုံးချုပ်ရဲ့ကြံပေးဂျေးစလီဗန်ကခြေကျူးပြောဆိုပါတယ်။ဒါကြောင့် G20နိုင်ငံတွေနေနဲ့အင်အားသုံးပြီးနယ်မြေကျူးကျော်သိမ်းပိုက်တာမလုပ်ရဘူးဆိုတဲ့စည်းမျဉ်းပေါ်မှာရပ်တည်တာဖြစ်တယ်လို့ဂျေးစလီဗန်ကသတင်းထုတ်တွေကိုပြောပါတယ်။စာမျက်နှာ39ကိုမျက်နှာပါဝင်တဲ့G20 ထိပ်သီးစည်းဝေးရဲ့ကြီးညာချက်တဲမှာကုန်သွယ်ရေးစီးပွားရေးတိုးတက်မှုနဲ့ဖွံ့ဖြိုးတိုးတက်ရေးဂျာတင်ဥတုပြောင်းလဲရေးပြဿနာနှီးပညာကြောင်းမှဒဏ်တူရေးအဆရှိတဲ့အကြောင်းအရာတွေနဲ့ပတ်သက်ပြီးတော့ဖော်ပြထားပါတယ်။မြန်မာအရေးနဲ့ပတ်သက်ပြီးတော့ စစ်ဘက်ဆိုင်ရာဝန်ထမ်းတွေကိုစုချင်းမြင်ရမှာရဲစွန့်တိနေတဲ့သူရဲကောင်းဆက်မှုကိုပြတ်သားနိုင်ခဲ့တာဖြစ်ကြောင်းကာကွယ်ရေးဝန်ကြီးဌာနအနေနဲ့ပြောပါတယ်။ရုရှားဘက်ကတော့ယူကရိန်းပေါ်ကျူးကျော်မှုကိုအထူးစစ်ဆင်ရေးဆိုပြီးခုထက်တိတုံ့နှုံနေပါတယ်။ရုရှားရဲ့သူရဲကောင်းများဆိုတဲ့ရွှေရောင်ကျယ်စိတ်ကိုအစင်လာတိုင်းချိန်မြှင့်ပေးခဲ့တာလို့ဝန်ကြီးဌာနအရသိရပါတယ်။ဒီစုတွေ
ငါဆူတောင်းပေးတဲ့တို့တာဝန်တွေပြည့်မြောက်ဖို့ကလည်းအရေးကြီးပါတယ်ဆိုပြီးစာကိတ်ရှိုင်းကိုကမှတ်ချက်ပေးခဲ့ပါတယ်အဲ့ဒီစုတွေကိုရရှိခဲ့တဲ့စစ်သားတွေဟာနောက်တန်းကစစ်သားတွေများတဲ့အတွက်ကြောင့်ရုရှားရှေ့တန်းကစစ်သားတွေနဲ့မကြာခဏဆိုသလိုအငင်းပွားမှုတွေရှိနေပါတယ်ပရီဂိုဇင်အသက်ရှင်တို့ကလည်းရုရှားကာဝေးဥကြီးဌာနဟာသူတို့နဲ့အဆင်ပြေတဲ့နောက်တန်းကစစ်သားတွေကိုပဲအဲ့ဒီအထူးသူရဲကောင်းစစ်ဘက်ဆိုင်ရာစုတွေကိုချီးမြှင့်ပေးလေးရှိတယ်လို့ဆိုပါတယ်တကယ်တကယ်ရှေ့တန်းမှာတိုက်နေတဲ့ရုရှားစစ်သားတွေကတော့ဘာမှအချီးမြှောက်မှုမရဘူးဆိုပြီးဝေဖန်ပါတယ်အဲ့ဒီလိုဝေဖန်ချက်ကြောင့်ပရီဂိုဇင်နဲ့ရုရှားကာကွယ်ရေးဝန်ကြီးဌာနကြားထဲမှာတော်တော်လေးကိုအခဲမကျေဖြစ်ခဲ့ပါတယ်ပရီဂိုဇင်သာမကပါဘူးရုရှားရှေ့တန်းမှာရှိတဲ့တာဝန်ရှိတဲ့တပ်မှုတွေကလည်းမကြာခဏဆိုသလိုအဲ့ဒီလိုပြောလေးရှိပါတယ်ဒီလိုပြောတဲ့အတွက်ကြောင့်ရုရှားကာကွယ်ဝန်ကြီးဌာနအတွင်းမှာလည်းစုံစမ်းစစ်ဆေးမှုတွေရှိခဲ့တယ်လို့သိရပါတယ်။ရလကတော့ပရီဂိုဇင်ဟာလုံခြံသက်ဖြတ်ခံရတာပဲဖြစ်ပါတယ်။ရုရှားသမ္မတပူတင်ဟာလာမယ့်နှစ် G20 အစည်းအဝေးကိုတက်ရင်အဖမ်းမခံရပါဘူးလို့ဘရာဇီးကပြောပါတယ်။ရုရှားသမ္မတပူတင်ဟာလာမယ့်နှစ်တွင်ရီယိုဒီဂျေနီယိုမြို့တော်မှာပြုလုပ်မယ့် G20 ထိပ်သီးဆွေးနွေးပွဲကိုတက်ရောက်ရင်ဖမ်းဆီးခံရမှာမဟုတ်ဘူးလို့ဘရာဇီးသမ္မတလူလာဒါဆေးဘကပြောပါတယ်။လာမယ့်နှစ်မှာကျင်းပမယ့် G20 ထိပ်သီးဆွေးနွေးပွဲကိုပူတင်ကိုဖိတ်ကြားမယ်လို့အိန္ဒိယနိုင်ငံနယူးဒယ်လီမြို့တော်မှာမနေ့ကပြုလုပ်တဲ့ G20 အစည်းအဝေးမှာလူလာရာဆေးပါးကသတင်းဌာနတွေကိုပြောပါလိမ့်သူကိုယ်တိုင်ကရီယိုဒီဂျေနီယိုမြို့တော်မှာပြုလုပ်မယ့် G20 ထိပ်သီးဆွေးနွေးပွဲမတိုင်မီရုရှားမှာကျင်းပမယ့် BRICS ထိပ်သီးဆွေးနွေးကိုတက်ရောက်ဖို့အစီအစဉ်တယ်လို့လူလာရာဆေးပါးကပြောပါလိမ့်ပူတင်ကဘရာဇီးကိုအလွယ်တကူသွားနိုင်မယ်လို့ကျွန်တော်ယုံကြည်ပါတယ်ကျွန်တော်ကဘရာဇီးသမ္မတဖြစ်လို့ပူတင်အနေနဲ့ဘရာဇီးကိုလာမယ်ဆိုရင်ဖမ်းခံစရာအကြောင်းမရှိပါဘူးလို့ပြောနိုင်ကြောင်းသူကဆိုပါတယ်။ယူကရိန်းနဲ့မြန်မာရာနဲ့ချီတဲ့ကလေးငယ်တွေကိုတရားမဝင်နှင်ထုတ်ခဲ့တယ်ဆိုပြီးအပြည်ဆိုင်ရာရာဇဝတ်ခုံရုံး ICC ကမက်ချ်လာအတွင်းပူတင်ကိုဖမ်းရထုတ်ပြန်ပြီးနောက်လူလာရာဆေးပါးကခုလိုပြောခဲ့တာပါ။ရုရှားတပ်တွေက
say yazu mu julung get it, the muho, Ukraine cling and go, the animal cause on kate, so they, I see see so such a go, Russia got news and body. Putin had dinner to an angle got seaweed go, look what I met a yawe, New Delhi ma pilo de, G20 seaweed ma, Nanga chai when you saw Gila Broguda, say look at body. Razinayaha, I see see go titone, Yoma saja when Nanga chibare. Razi the Mayunga let Rina Patalo, much had they go, yes and body. Ukraine won a battle, Russia, Shochabo, Shan Shaka, be made. Biden may be the thing by Yama, Yamadongo, Nanya Anongo, Tonsu, the Jinja de Diego, G20 Nanganiga, Sadema Koyanima, Tobian Gibari. G20 is still a gale, Russia, Ukraine, won a battle video, Russia's red Zagalongo, Tongwara Machida at Dwar. Ukraine, the Brazilian Skiaro, Toda, Upau, Gueni de Lutia Bari. Morgo Balon Kakering and Lin Jijang, they sound to Uyaha, not Hong Jo team, need a love, people. Morgo and Yamasa de Machine Yamanga, look Kakering, and up in a Lin Jang, they sound to not Hong Jo T. Shila, they look down and she did it up your body. Restras K. Connect the Mammy, Bia, she did a ring a Lin Lomujang, Lubong, not Hong Jo Terminate, they sung a B. Lubong, not Hong Jo Terminate, they are Yabari, Lumorgo be they will get hung up your body. Tingaliha, Morgon and Yaman, the bound chouses, Jordan, Lude, Somu, Miazong, and Limpie, Madame will get up your body. Ali, Nalinji, Locamuna, but the Bile, Gabadwama, she there, Nanga Jiriga, Semigon Pijabi, Morgon and Yango, Lo Ade, a Kumide, a Kumbe, Lo Tobjamari. Morgon and Yama, Sedema Kuyan in Yashinaima, Luna Town, Jordan, and let this on get there. A. I. G. Marin, Nalinji Jow. Joe Lonely Honey and Nebbia option, anybody. Ingling has only Choku Jordan, Morgon and Ludi, Bell Miazon Limpy, Will and the Connect Yari Boma, Nayni Bab Yugeraba. Attention, Chandurego, Kaze, Mariga, Piacidi Jagani, two pocket, Horabari. Morgon and High Alas Town and the Mata Jani, Yah, no man got no local caring, Lin John. Nalibo Janet, Nizo Mupchet, Mira Kashmoga, the Mayo Sound, Piacig Abbey. Nina got down a ha, so was on Tika Mutmiazo area low. Right out in Hanaga, Popia Body, a lame old Jaha, Mira Kashmir, and not on bad. These are my long Guamalo, American Boomist Danga Somebody. They are child of the Mashi, since she didn't lay low with Jaw. Lubong the Hong Jaw, they only eat a charlu, not Hong Hamane, they are Yagadello. Margo Bidae, when Jitanaga, Topia Body.